Mingalavalu Nakun Sapare, Jizroja Jalala Koniani do Yoshi Lavavi, Busano Mudo, Piakinama, Unchi, Mingla Shibazi, Jishu Dotino Alo Bonangi, the Chin Shibazi, Sudan Javazu, Piakin, Nias and Dain Busano, Chimo Mare, the Grinja Nile, Jaru de Panchaya, Mediasga, the South Sea Pisiva, Chopura, Tagora Pyojin Pisiva, Anosha Alo Wiziva, Mia, Jishu Dodu Alo Dua. Nalunama, no good dog, Miss Swaziva, the key shoot nama, I'm she. Sit down here, we have a pia, ami. Piatki, Jizrogu, Chimon Bar, eh? Jeru, the Mayas and Bramaza, night, we are the ten shadow, yet the damia, a jerry dani bar, eh? Or just a rema, the Mayas and Bramaza, ma. Ten shade, yet the Sanaku, she worry. Eddie Sanaku, Jerry Lara, the Guinness, who say, Goom Yauti, Yauki, Shepard, eh? Now, General Dini, Segu Miao, Ten Share, Yadidago, Lila Mamchide, Namatigaro, Yamamu, Chede, Namane, Shilomu, Namadonga, Kibra Yaring Mu, Namaliga, Mizapa Mu, Namanga, Gila Gala Mu, Namachoga, Ila Jai, Namakonega, Zipa Do, Namashega, Mona Do, Namakuga, Agidi Mune, Agidi Do, Namata Sega, Gata Mupchede. Now, General Dini, Lila Ma, Gaf, Aro Gata Mu, John Lila Mamchide. Or the Gathamus Rabale Papshikele, no Dago Jerry Ninjanima, a Sinjan Lila con Ajuma Shibare, or the Akan in a second, and it got a liti paye, a Jerry Gathamune, Pathabich or Duyam Shibare. Get a little general Dignini, a Sinjan Lila con Ajuma Shide, da Gathamu ye meboli, Gathamu di sheeted Nigali Shibare, or da Gathamu ye ni tap shide, get a little pachimeti and a second digani li. တဖန်ဒါဝိတ်ကငါသည်ရှောလူလက်ဖြင့်ဆုံးရှုံးရသောအချိန်ရောက်လိမ့်မည်အဲ့တို့ဖြင့်ယွင်ဖိလိတိပြည်သို့အလင်းမြန်ပြေးကောင်း၏ဒိဋ္ဌကောင်းသောအရာမရှိတို့ပြုလင်ရှောလူသည်ဣသရေလပြည်နယ်တွင်ငါကိုရှာ၍မတွေ့နိုင်ကြောင်းကိုသိလျက်အာယောရွေသူလက်မှငါလွတ်လိမ့်မည်ဟုအကြံရှိသည့်အတိုင်းအော်ကျမ်းစာထဲမှာဟာလာဒါဝိတ်ကတဲ့သူက ကျန်းစာထဲမှာဟာလာရှောလူလက်ဖြင့်သူဆုံးရှုံးမှာသူအရန်ကြောက်တယ်အနားလည်းအောင်ပြောရင်တော့ရှောလူတက်လို့သေသွားမှာသူကြောက်တယ်တကယ်တော့ကြောက်တယ်ဆိုတာထက်ပေါ်เนาะသူအရန်သတိထားတယ်ဘာကြောင့်လဲဆိုတော့သူ့ဘုရားသခင်ကွယ်ကာနေတာဒါဝိတ်ကသိတယ်ဒါကြောင့်လဲဘုရားသခင်ကွယ်ကာခြင်းကြောင့်သူအမြင်လွတ်နေတာသူမှလွတ်မြောက်ခြင်းအမြင်ရှိနေတာပေါ့เนาะဒါပေမဲ့သူကရှောလူလက်ဖြင့်ဆုံးရှုံးမဲ့အချိန်
ပြီးကိုတိပြေးသွားတာပြောချင်တာသူတို့ရဲ့ရန်သူဖိလစ်စတိန်းဆိုဟလာဒါဝိဒ်တို့ရဲ့ရန်သူအဲ့ဖိလစ်တိရဲ့တကက်ဟလာလူဘလူးဖြစ်တဲ့ဂေါလိယတ်ကိုသူချခဲ့တာအဲ့ဒီဖိလစ်တိပြီးကိုသူသွားပြီးတော့ဟိုအခုခေတ်အရာစကားအရက်ဟိုနားလေတဲ့စကားပြောရင်ခိုလုံခွင့်တောင်းလိုက်တာဘသူ့ကိုဂျန်ကိုကြောက်လို့ရှောလူရန်ကိုကြောက်ဟုတ်တယ်ယောက်ျားချင်းမင်းရှောလူရဲ့သက်တာကဘလောက်ဝန်းနေစရာကောင်းလဲဆိုတော့သူ့ရဲ့ဟဲ့လားဣသရေလတိုင်းပြည်မှာအယံတော်တက်တံပိုးရှိတဲ့သူတွေကသူများနိုင်ငံရောက်သွားတာဘာကြောင့်လဲသူကောင်းကောင်းမထိသိမ့်နိုင်လို့ဟောဒီနေ့ဘဝမှာဟဲ့လားရှောလူရဲ့မထိသိမ့်တဲ့ခြင်းမေတ္တာတရားမထားတဲ့ခြင်းဟာကိုယ်တိုင်းပြည်ဟဲ့လားကိုယ်ဣသရေလနိုင်ငံကအလွန်တော်ပြီးထမြတ်တဲ့သူတွေကသူများနိုင်ငံရောက်သွားတာအဲ့ဒါဒီချမ်းပိုက်ပဲဘာကြောင့်လဲဆိုတော့ဒါဝိကဖိလိတိပြည်ကိုပြေးပြီဣသရေလမှာသူမနေတော့ဘာကြောင့်လဲဆိုတော့သူတို့ကမလုံခြုံတော့လို့တကယ်ဒါဝိဆိုအရင်ကြီးချင်းရှိတာတကယ်ဟာဣသရေလတွေဘသူမှမတိုက်နိုင်တဲ့ဂေါလျက်ကိုဒါဝိချခဲ့ပြီးဘူးတယ်ရှောလူဒီမျက်နာတော့မထောက်တော့ရှောလူဆိုတဲ့ဘရင်ရဲ့โอ้อัจฉะสึกาပြောညံ့ဖြင်းမှုပေါ့เนาะသူ့အတွက်ပဲဟလာသူ့တကူကောင်းသူ့အတွက်ပဲသူ့အစဉ်ပြေဖို့အတွက်ပဲသူကြိလိုက်တဲ့အရာကသူ့နိုင်ငံမှာအရန်တော်ပြီးအရေးချင်းအရန်ရှိတဲ့ဒါဝိဒ်ကဖိလိတိပြည်ရောက်သွားသူ့နိုင်ငံသားသူများရှိမှသွားပြီးတော့သူများကိုကြိုးသွားပြီးအဲ့တော့အဲ့ဖိလိတိပြည်ကိုရောက်သွားတဲ့ကဟလာရှောလူကငါ့ကိုရှာမတွေ့တော့ဘူးငါလွတ်မယ်ဆိုပြီးအကြံရှိတဲ့အတိုင်းဒါဝိဒ်ကအဲ့ဖိလိတိပြည်ကိုရွှေ့သွားတယ်။ရွှေ့ပြီးတော့မိမိနိုင်ပါတော့လူ600နဲ့တကွာထ၍ဂါတမင်းမောခသာအာဂိတ်ထံသို့ကူးသွားကြ၏။အဲ့တော့သူ့မှာလူ600ရှိတယ်ဒါဝိဒ်ရှိမှာ
ောက်သူ့နောက်မှာတောက်လျှောက်တကောက်ကောက်လိုက်တဲ့လူ600ရှိတယ်။ဒါတော့ဒါဝိတ်ကဒီချိန်မှာဒုက္ခရောက်နေတာနော်။ဒါပေမဲ့ဒါဝိတ်ကိုလူတွေကဘလောက်ချက်တယ်လဲဟလား။လူ600သူ့နောက်တကောက်ကောက်လိုက်။အဲ့တော့ဒီဖိလိတိပီရဲ့ဂါသမင်းအာဂိတ်ရှီကိုသူရောက်အောင်သွားလိုက်။သူတို့သွားမိတဲ့အခါဒါဝိတ်နဲ့သူ၏လူများတို့သည်သီသီမိမိတို့မညာပါလျက်ဂါသမြို့အာဂိတ်မင်းထံမှနေကြ၏။ကဲအခုကျွန်တော်လေ့လာတဲ့မြို့ရောက်ပြီဂါသမြို့အာဂိတ်မင်းနေတဲ့မြို့ဂါသမြို့မှာအဲ့ဒါဝိတ်ရဲ့သူ့မိန်းမနှစ်ယောက်ဟာလာဒါဝိတ်ရဲ့မျိုးသမီးနှစ်ယောက်ရေစည်လာမြို့သူအဟိနောင်နဲ့နာဗလမယကရမီလာမြို့သူအဘိကဲလာဟိုဒါတော့မိန်းမနှစ်ယောက်ဆိုလို့ခွန်အားရဖို့ပြောတာမဟုတ်ဘူးအရင်ခေတ်ကတော့သူတို့ကမျိုးမပွားလို့ယူကြရင်းနဲ့ယူကြတာအခုခေတ်ကတော့ယူလို့မရအောင်နှစ်ယောက်ယူလို့မရအောင်တသားတကိုယ်တည်းတယောက်ပဲယူရတာအဲ့တော့အခုဟာလာအဟိနောင်နဲ့နာဗလမင်းဟာကရမီလာမျိုးသူအဘိကဲလာအဲ့နှစ်ယောက်ရဲ့လူ600ရဲ့ဒါဝိတ်ကဖိလိတိပီရဲ့အာဂိတ်မင်းရှီရောက်ပြီးဂါသမြို့မှာသူနေလိုက်ဂါသမြို့မှာနေတယ်အဲ့တော့ပြောချင်တာကဒါဝိတ်အခုကျွန်တော်လေ့လာတဲ့ဂါသမြို့ဂါဖ်ဆိုတဲ့မြို့သည်ဒါဝိတ်ကရှောလူယံကကြောက်ပြီးဖိလိတိပီဂါသမြို့မှာသွားပုံခဲ့တဲ့နေရာကဂါသမြို့ဖြစ်တယ်။အဲဒီဂါသမြို့ကိုပိုင်တဲ့မင်းကဘာလို့လဲအာခိတ်မင်းအဲဂါသမြို့ကိုပိုင်တဲ့ဘုရင်ကအာခိတ်မင်းဖြစ်တယ်။အဲအာခိတ်မင်းကဘုသူသားလဲဂါသမင်းမောခသားအာခိတ်အဲဒီဂါသမင်းမောခလို့ခေါ်တယ်မောခသေသွားတော့အာခိတ်မင်းကနန်းတက်လာအဲဒီအာခိတ်မင်းဟာဒါဝိတ်ကိုအဲဂါသမျိုးမှာလုံလုံချုံချုံထားပေးတယ်။ပြောချင်တာရှောလူလာပြီးဒုက္ခပေးလို့မရအောင်သေချာထိန်းသိမ်းထားပေးတယ်။သူများနိုင်ငံဘရင်ကသေသေးချာချာနှွေးနှွေးထွေးထွေးကြိုးစိုးအဲ့ခံပြီးသေသေးချာချာထားပေးတယ်။ကိုယ်နိုင်ငံဘရင်ကြောင့်ပဲဖြစ်သူများနိုင်ငံကိုပြေးရဒါဝိတ်တိတ်တနာဖို့ကောင်းတယ်။အရေးကြီးချင်ရှောလူရဲ့အတ္တကြီးခြင်းဟာอิสราเอลနိုင်ငံအတွက်ဒါဝိတ်လိုလူမျိုးဖိလိတိတိုင်းပြည်ရောက်သွားတော့အကြီးမားတဲ့ဆုံးရှုံးခြင်းပဲဆုံးရှုံးသွားတာအဲ့တော့ရှောလူကမသိပဲဘာဖြစ်ပျော်နေဟာငါရန်သူဒါဝိတ်ငါတိုင်းပြည်မှာမရှိဘူးပြေးသွားပြီဆိုပျော်တာတကယ်တော့သူ့တိုင်းပြည်မှာတကယ်ပြဿနာတိုက်ရင်တကယ်ကူမှာတကယ်ကဲမှာတကယ်အကျိုးပြုမှာဒါဝိတ်အဲ့ဒီဒါဝိတ်မျက်နှာနဲ့အခြားတိုင်းနိုင်ငံလူတွေကရှောလူကိုလက်ခံတာဒါဝိတ်မျက်နှာမရှိရင်လက်မခံပြောအချားတိုင်းမြန်မာလူတွေကဒါဝိတ်ကိုပဲကြောက်တာရှောလူကိုမကြောက်ဘူး။ဘာကြောင့်လဲဆိုတော့ရှောလူကဘာရည်ချင်းမှမရှိတော့ဘူး။ဘာကြောင့်လဲဆိုတော့သူတိုက်ရိုက်ခတ်ရည်လည်းမရှိဘူး။ဘာကြောင့်လဲဆိုတော့တကယ်တမ်းဒီဂေါ်လျက်ကိုချတာရှောလူချခဲ့တာမဟုတ်ဘူး။ဒါဝိတ်ချခဲ့တာ။အော်နားလည်အောင်ပြောရင်တကယ်ပြဿနာတက်ရင်ရှောလူကလိုက်သက်ဖို့ပဲကြည်တာ။ तू မရှင်းတတ်ဘူး။ तू မရှင်းနိုင်။ तू ရှင်းလို့လည်းမရဘူး။တကယ်ရှင်းပေးတာဘယ်သူလဲ။ဒါဝိတ်အဲ့ဒီတကယ်ရှင်းပေးတဲ့ဒါဝိတ်ကိုသူပါလို့လိုက်တာလေမောင်းထုတ်လိုက်တောင်းဒါဝိတ်ကလည်းပါလို့လေထွက်ပြေးပြီးတော့ဂါသမင်းဟလာအာဂိတ်မင်းထံမှာဂါသမျိုးမှာသူသွားနေတယ်သူနဲ့တူလူ600ဟလာသူ့ရဲ့ဇနီးမယားနှစ်ယောက်အဟိနောင်နဲ့နာဗလမင်းဟာကရမီလာမျိုးသူအပိကဲလာပါတယ်ပြီးတဲ့ကကျန်းစာတူကြီးတယ်ဒါဝိတ်သည်တဲ့ဂါသမျိုးသူပြေးသွားချောင်းကိုရှောလူသည်ကြား၍နောက်တဖန်လိုက်မရှာပဲနေ၏ဒါဝိဂါသမျိုးပြေးသွားတယ်ဆိုတဲ့သတင်းနဲ့ကြောင်းရှောလူကလိုက်မရှာတော့ဘူး။ဘာလိုက်ရှာလို့လဲမရ။ तू လိုက်ရှာရင် तू ဖိလိတိတိုင်းပြည်ထဲဝင်သွား။ဝင်သွားတာနဲ့ဟိုမှာအာဂိတ်မင်းကရှောလူကိုသတ်မှာ။တော့ तू သူများနိုင်ငံကြောက် तू မဝင်ရဲတော့။သူ့နေရာမှာပဲ तू နေရဲတာ။ရှောလူက။တော့ဒီရောက်ကြည့်ကြပြန်ရှောလူရဲ့သက်တာကသူအတ္တကြီးမှုတယောက်တခုကသူတိုင်းပြည်တပီးလုံးမှာဆုံးရှုံးမှုတွေဖြစ်နေတဲ့အတံပိုးရှိအရေးချင်းရှိတဲ့ဒါဝိတ်တို့လူမျိုးကသူများနိုင်ငံရောက်သွားတယ်။ပြည်နေတာသူတိုင်းပြည်အတွက်ဆုံးရှုံးနေ၊ဘရင်အတွက်ဆုံးရှုံးနေ။အကုန်ဆုံးရှုံးသွားတာ။ဘာကြောင့်လဲ?ရှောလူရဲ့အတ္တကြီးခြင်း။တောင်ဒီကနေ့ကျွန်တော်တို့ကအတ္တစိတ်သဘောကိုဖယ်ရှားပြီးမေတ္တာစိတ်သဘောနဲ့ဘာဖြစ်လဲ?ကျွန်တော်တို့အသက်ရှင်ဖို့လူတွေဆိုတာကိုဒီနှုတ်ဘက်တော်ကျွန်တော်စကားပြောတယ်။တော်ဒီဂါသမြို့ဆိုတာကအနှစ်ချုပ်ပြောရင်ချက်၃ချက်တွေ့ရတယ်။နံပါတ်၁ဘုရားချက်ကရှောလူမင်းလက်ထလက်မဒါဝိတ်ပြေး၍ပုန်းခဲ့သောဖိလိတိပီမှာဂါသမြို့ရှောလူလက်ကနေပြီးတော့ပြေးပြီးလွတ်အောင်ပုန်းခဲ့တဲ့ဖိလိတိပီကဂါသမြို့သည်ဒါဝိတ်ပုန်းခဲ့တဲ့နေရာဘုသူလက်ကပုန်းတာလေရှောလူလက်ကနေပြေးပြီးပုန်းခဲ့တာ
Number 2, dutiya de che. Dutiya che ka ro sho lu me twa tan bo shi do tu song shong ya do a chain kala. Dawid tu dai mi ma ma shi da a cha yan tu de tru chai de chain la tai nai de. Baw le so Dawid ka philippi bi yauk nei de lo tadin cha yin. An yin shi de. Pro sho lu ne israel de lu de a cha dai mi ya lu de ya ma le sa ro. Ma le sa be chai de lo tong pya nai de. Ba jaw le Dawid ma shi ro lo.And I'll show you now. Now, the old gentleman, the money to your chatty, show you mean to a tambo she door to song show ya door chain gala. Now, we load tambo she there to go show you a cheat to song show mommy. The song show mommy. Don't you need show you a song show near me? I'm young. I do be that do a lama come out of song show.ดาวิดโตมูชีได้ตัวตู้น้ํามาไม่ชีรออูซงชงมาเลยบางนั้นสอหลูเนี่ยช่อลูอะเทมจีดาวิดโหเวอะเทมจีอ่ะดาวิดชีโลตะชาเนี่ยหลูเนี่ยลําไม่ต่ายเยอะอ่ะดาริโอช่อลูไม่ดีดาวตมูชีโตตู้ซงชงยาเลยบะตู้ซงชงน่ะเลยดาวิดซงชงทัวไปช่อลูตัวดาวิดโกตู้ซงชงทัวไปนะมะโตตะเตยะเช็คก็รอช่อลูยามะขณะตาล่มยอกแค่ตัวอะยะရှောလုရဲ့ယံကနေပြီးဒါဝိခဏလေးလွတ်မြောက်ခဲ့တဲ့အရက်ကဂါသမြို့ဟောဒီရောက်ကြည့်ခြင်းအဖြစ်ရှောလုထက်သူများနိုင်ငံရဲ့ဘယင်အာဂိတ်မင်းကပူတော်ကောင်းနေတယ်ဆိုတာတွေ့ရတယ်တခါလေးဖြစ်တတ်တယ်နော်ကိုယ့်ရဲ့ဆွေမျိုးညီကိုမောင်မမိသားစုတက်ကိုယ့်ရဲ့မိတ်ဆွေကပူကောင်းနေတတ်တဲ့ကားတွေရှိတတ်ဟုတ်ဒါဝိရဲ့သက်တာလေဒီသဘောပဲအဲ့လိုပြောလို့အားလုံးပြောတာမဟုတ်ပါဘူးတချို့ဟာကညီကိုမောင်မတွေရန်ကောင်းနေဆွေမျိုးတိုင်းဝိုင်းနေရန်ကောင်းနေရှိပါတယ်တခါတည်းရန်ကြမှာဟာဒါဝိရဲ့သက်တာချိန်တော့သူ့အတွက်တကယ်ကောင်းအောင်မှရှော့လူပဲဘာလို့ရှော့လူဒုက္ခရောက်တဲ့ချိန်သူကယ်ခဲ့တာဒါပေမဲ့ရှော့လူသူ့ဘုံမကောင်းလိုက်သက်တော့သူ့ရဲ့မိတ်ဆွေဂါသမင်းအာဂိတ်ကပိုကောင်းနေတာတကယ်တော့အာဂိတ်ဆိုတာဖိလိတိဘယင်ဒါပေမဲ့ဒါဝိဘောရန်ကောင်းနေတယ်ဒါကအာဂိတ်ကဟာလားအညိုတာပြီးဒါဝိတ်ကိုဟာမင်းငါတို့ရဲ့သူရဲ့ကောင်းခေါလျက်ကိုမင်းသတ်ခဲ့တယ်ငါလာခဲ့ဆိုပြီးသူ့ကိုကောင်းကောင်းတပ်လိုက်လို့ရတယ်ဒါမှအာဂိတ်ကသစ္စာရှိတယ်လုံးဝမသတ်ဘူးသေချာဂါသမျိုးမှာသေချာထားတယ်စီချိန်ကျွယ်ဝခြင်းနေစားစရာတွေအာတကယ့်ကိုအချွေရန်နေနဲ့ထားပေးတာဒါဝိတ်ကအဲ့ဂါသမျိုးမှာခဏတာတဲခုခဲ့ရတယ်ဒါကြောင့်ဒီဂါသမင်းအာဂိတ်ကဒါဝိတ်ပေါ်မှာကြီးစုရှိခဲ့တယ်ဆိုတာကိုအဲ့ဒီချမ်းပိုက် option တွေ့ရတယ်။ဒါကြောင့်လဲဒီဒါဝိတ်ကဟာလာနောက်နေကြိုက်နောက်နေမြို့တွေကြိုက်တင်သိလာလိမ့်မယ်။ဂါသမင်းအာဂိတ်ကိုဒါဝိတ်ကသစ္စာစောင့်သိတယ်။နောက်လဲဆိုသူဂျေဇုမမိ။ရှောလူကသာဂျေဇုမိတာ။ဒါဝိတ်ကလုံးဝဂျေဇုမမိတော့။ဒါဒီကနေ့ချက်တော်ညီကိုမမဂျေဇုတရားလူတယောက်ကသင်ကိုပြုတ်ဘူးတဲ့ဂျေဇုတရားကိုသင်မမိတာကဖခင်ရဲ့သားမီးပဲဖခင်သားမီးတဲ့ဂျေဇုတရားမမိရဂျေဇုရှင်ကိုဂျေဇုတင်တရားရယ်ဂျေဇုရှင်ကိုဟာလာဒုက္ခမပေးရဒါဝိတ်ကရှောလူရဲ့ဂျေဇုရှင်ရှောလူဘာမှမလုပ်နိုင်တဲ့အချိန်သူလုပ်ပေးထားတာကယ်ပေးထားတာဂေါလိယရန်ဒါပေမဲ့ဒါဝိတ်ကိုရှောလူကဒုက္ခတွေမျိုးမျိုးလိုက်ပေးတာဒါဝိတ်ကတော့သူ့ရဲ့သူ့ဘောကောင်းတဲ့အာဂိတ်မင်းကိုသူယေရှုပြုတော့ဒီဇလံကိုအနှစ်ချုပ်လေးလာလိုက်ရေရှောလူတွတ်တော့ဒါဝိတ်ဆုံးရှုံးသွားပေမဲ့အာဂိတ်မင်းတွတ်တော့ဒါဝိတ်ရှိတဲ့ကြောင်းအချားရန်သူတွေသူ့နားမလာတော့ဘာလို့ဒါဝိတ်ရှိတဲ့တဲ့ရင်ကြောင်ဘာကြောင့်လဲဒါဝိတ်ကဖျားနေသွားလာချီးမွမ်းတဲ့သူတော့သူရှိတဲ့နေရာမှာအချားရန်သူလာလို့မရဘူးဆိုတော့တွေ့ရတယ်တော့ဒီနေ့အားပေးခြင်းနဲ့ချက်တော်ညီကိုမောင်မတရားချီးမွမ်းရင်တရားဆုတောင်းရင်တရားဖျားနဲ့ကိုးကွယ်ရင်သင်ဟာတကယ်ကျေးဇူးတရားသိတတ်သောသူဖြစ်ရင်သင်ဟာဖြောင့်မတ်စွာအသက်ရှင်သောသူဖြစ်ရင်သင်ရှိတဲ့နေရာလေးကိုဖျားကွက်ကားပြီးတော့ဗျဖြစ်လေကောင်းချီးပေးမယ်ဆိုတာကိုဒီကနေ့နှုတ်ကပတော်ကကျွန်တော်ပြောလေစကားပြောတယ်တောင်းဒီကနေ့ဂါသမင်းဟလာအာဂိတ်ထမဒါဝိကရှောလူလက်ကလွတ်ဖို့ဘာလို့ခဲလဲခဏတာပုံခုခဲ့ရဘူးလေ။ဒါကြောင့်လေဟလာဒါဝိတ်ကိုဖျားတကယ်သူရှိတဲ့နေရာတိုင်းမှာပါဖြစ်လေ။ကောင်းကြည့်ပေးတယ်။ဒါကြောင့်ဒါဝိတ်ရဲ့အသက်တာမှာ
ပေးသွားသွားဟာလာမြို့မာနေနေတော်မာနေနေဘယ်မှာရှိရှိသူရှိတဲ့နေရာမှာဖျားခင်သူနဲ့အတူရှိပြီးကောင်းကြီးပြီးတယ်ဘာကြောင့်ဒါဝိတ်ကဖျားပေါ်သစ္စာရှိလို့ဖြစ်တယ်ဒီကနေ့ကျွန်တော်ဖျားပေါ်သစ္စာရှိရဲ့အဲဒီသစ္စာရှိခြင်းပေါ်မှာဖျားခင်ကကျွန်တော်ကိုကြည့်ပြီးပါဖြစ်မလဲကောင်းကြီးပြီးမယ်ဆိုတာကိုအပီးရဲ့နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးကျွန်တော်ညီကုန်းချုပ်ချင်ပါတယ်
ပြည့်ရင်နဲ့မုံဆိုးလိုက်မုံဆိုးကသူ့မိတော့မယ်ချိန်မှာဟလားတဲလေးတဲနာရောက်တော့အဲ့တဲတဲမှာလူတယောက်ကထင်းခွေနေတယ်တဲ့ထင်းခွေတော့သမင်းကအဲ့လိုပြောတယ်ကျွန်တော်နောက်ကမုံဆိုးလိုက်လို့ပါဗျာတဲ့ကျွန်တော်ခဏလေးပုံပြရစီတဲ့အဲ့ဒီအချိန်မှာပဲဒီထင်းခွေတဲ့သူကသမင်းကိုပြောတယ်အနောက်ပြလိုက်တယ်အဲ့မှာသပုံးတဲ့လက်ညှိုးထိုးပြလိုက်တယ်အော်သမင်းကအဲ့တဲနောက်လေးမှာသပုံးတယ်ပြီးလည်းပြောမုံဆိုးကရောက်လာတယ်ရောက်လာတဲ့အချိန်မှာပဲဟလားမုံဆိုးကဒီထင်းခွေတဲ့သူကိုမေးတယ်ခုနဗျာဒီမှာသမင်းကောင်ဖြတ်သွားလားတွေ့လိုက်လားအဲ့ဒီမှာပဲထင်းခွေတဲ့သူကမတွေ့ပါဘူးတဲ့မတွေ့ပါဘူးတဲ့လက်ညှိုးတော့ထိုးပြတယ်မတွေ့ပါဘူးတဲ့အဲလို့ထိုးပြတယ်အဲ့တော့သမင်လေးကချောင်းကြည့်ပြီးမြင်တယ်ဗျမတွေ့ဘူးတဲ့ထိုးပြပြောချင်တာသမင်ရှိတယ်ပေါ့ဝင်ပြက်လိုက်ပေါ့ဝင်ဖမ်းလိုက်ပေါ့အဲ့ဒီမှာမုံဆိုးကလည်းတိတ်မပါနဲ့တော့မတွေ့ပါဘူးဒီလိုလက်ပြတော့မုံဆိုးကမပါနဲ့တော့ကြော်သွားအဲ့ချိန်ကျတော့ထင်းခွေတဲ့သူကဆက်ခွေတော့သမင်ကလည်းပြန်ထွက်သွားမယ့်အချိန်မှာထင်းခွေတဲ့သူကသမင်ကိုကြည့်ပြီးတော့စိတ်ဆိုးတယ်ဟဲ့သမင်မင်းဒုက္ခရောက်လို့ငါကယ်ထားတာဟမ်ငါ့ကိုယေရှုတင်တယ်ဒီဘာရောင်နဲ့ဘာမှပြောသွားဘူးလားအဲ့ကြမှာသမင်ကအဲ့ဒီထင်းခွေတဲ့သူအကြည့်ပြီးပြောတယ်တဲ့ခမရကယ်တာစင်းလုံးကြောကယ်တာမှမဟုတ်တာတဲ့ခမရသစ္စာမဲ့ပြီးကျွန်တော်ဒုက္ခပေးပြီးကယ်တာတဲ့ဟိုမုတ်ဆိုးကခမရပြောသလိုသာပါနိုင်ရင်ကျွန်တော်သိတာကြပြီတဲ့သူမပါနိုင်လို့ကျွန်တော်လွတ်တာတဲ့ခမရကယ်လို့မဟုတ်ပါဘူးကံသစ္စာမဲ့ပြီးကျွန်တော်ကြောက်တွန်းတဲ့ကြောင့်ကျွန်တော်ဘာမှပြောစရာတော့မလိုပါဘူးပြောစရာမလိုဘူးထင်လို့ကျွန်တော်ပြန်သွားတာပါဒီကနေ့လောကကြီးမှာသစ္စာတရားတပည့်ကသစ္စာရှိပါတယ်ရှောလူ10နှစ်ကျော်လိုက်တတ်ပေမဲ့သူဘာမှမတုံ့ပြန်ပါဘူးအင်ဂျီလေးသွားလှီးမိတာတော့မှသူကသူနောင်တရရပြီးယူကျုံမင်းရဖြစ်နေသူဒီလိုမြတ်တာသစ္စာရှိတဲ့ပုဂ္ဂိုလ်ဒါဝိရဲ့ထူးခြားမှုတွေကြောင့်လဲချီးမွမ်းတက်မှုတွေကြောင့်လဲဘုရားသခင်ကသူဒုက္ခရောက်တဲ့အချိန်တိုင်းမှာဘုရားကသူ့ဘာလို့လဲကွယ်ကာပြီးကယ်နှုတ်တယ်။ဒါဝိကနေ့ချက်တော်ညီကိုမောင်မသစ်သက်တာမှာသင်ဘုရားနဲ့သွားလာရင်သင်ဒုက္ခရောက်တဲ့အချိန်တိုင်းမှာမပူနဲ့ဘုရားသခင်ကသစ်ဘက်ကယက်တီပြီးကွယ်ကာမယ်။သင်ရှိတဲ့နေရာမှာဘယ်မှာရှိရှိလုံခြုံတဲ့ကောင်းကြီးထူဘုရားကပေးမယ်။ရှောလူလက်ကနေဘုရားကဣသရေလနိုင်ငံလုံးမှာဒါဝိဒ်ကိုအနေအားအနှံ့ကဲသလိုသူများနိုင်ငံဖိလိတိပီဂါသမြို့မှာလည်းသွားကဲတယ်ဆိုတာကိုတွေ့ရတယ်။ဒါဝိဒ်ဒီကနေ့သင်ပင်မှာရှိလဲထက်သင်ရှိတဲ့နေရာမှာဖျားနဲ့သွားလာ။သင်ရှိတဲ့နေရာမှာဖျားရဲ့ကွယ်ကာခြင်းရှိတယ်။ဖျားနှစ်သက်အောင်သက်ရှင်ပါလို့အပိယေနိကုံချုပ်လို့ပါတယ်။ဂျာနာသူရောက်ချင်းစီတိုင်းဖျားခဲ့သား၍ကောင်းချီးပေးပါစေ။ God bless you all ကျွန်တော်တောက်ချာနေ့နှစ်ဖန်မြန်မာစံတော်ချိန်ညနေ၄နာရီခွဲမှာကျုပ်ပြန်လည်းပြီးတွေ့ဆုံမှာဖြစ်ပါတယ်ဂျေရှုခွန်အာယူတဲ့ဓမ္မပရိသတ်အားလုံးဖျားခင်သာ၍ကောင်းချီးပေးပါစေ God bless you all ဆုတောင်းကြပါစို့အရှင်ဖျားယေရှုတင်ပါတယ်ဒီကနေ့ညနေချစ်ရှုသောဓမ္မပရိသတ်များကိုကောင်းချီးပေးပါတယ်မြန်မာပြည်နဲ့တကမ္ဘာလုံးကနေချစ်ရှုနေတဲ့ချစ်တော်ညီကိုမောင်မအားလုံးရဲ့သက်တာသူရှိတဲ့နေရာမှာလုံခြုံကွယ်ကာခြင်းကောင်းချီးတွေနဲ့ကာလဆင်မြဲပိုက်ရပါအထူးသဖြင့်ဒီကနေ့မွေးနေ့ချရောက်တဲ့သားငယ်အာဒမ်တို့ဆုတောင်းပါ၏။ယနေ့ချရောက်တဲ့မွေးနေ့မှာသည်နှစ်ပေါင်းကာလဆင်မြဲသခင်ကြီးနာခံစားရစေပါ။ခပ်ဖခင်ဦးမမောင်မိခင်တော်ပဇော်ထီးနဲ့တကွအဖိုးအံကဦးရီချက်အဖွားဖြစ်တဲ့အဒီအီမာရီအဒီအဒီနာရုမဆမိသားစုတွေပေါ်မှာကောင်းချီးဖြစ်စေပါ။တားရဲ့တတ်တာအစဉ်တိုင်းကြီးထွားလျက်လူရှိဖျားရှိမှအာဒမ်မျက်နှာပွင့်လန်းလျက်ကောင်းချီးဖြစ်စေပါ။အထူးဖြင့်ဖဖျားကိုယ်စုံမြင့်နိုင်ဒီကနေ့ချက်ရောက်တဲ့မွေးနေ့မှာဒီသခင်ကြီးနာကောင်းကြီးနေ့ရက်စင်တိုင်းခံစားရစေပါကိုရောထုသဖြင့်ကိုဒေးဗစ်ဒီကနေ့ချက်ရောက်တဲ့မွေးနေ့မှာဒီကိုရောရဲ့လက်တော်ချီးမြှောက်ကောင်းကြီးပေးပါစနီးတယ်မဂျူဒာနဲ့တကွမိသားစုများကောင်းကြီးပေးပါကျွန်တော်မပြောပေမဲ့မွေးနေ့ရှင်အားလုံးကောင်းကြီးပေးပါတယ် Facebook ကမွေးနေ့ရှင်နေအားလုံးကောင်းကြီးပေးပါတယ်မြန်မာပြည်တစ်ပြည်လုံးနဲ့တစ်ကမ္ဘာလုံးကဒီကနေ့မွေးနေ့ချက်ရောက်တဲ့မွေးနေ့ရှင်များ
Tashi Bazi, Jama Nanying Bazi, Lura Alung Piwa Bazi, Down the Sudi Nanyang Dobuba. A two three degree in the Nama Bono Wenzare and the Mimia Way Uno denoma Athenom Miginji and the Mimia Wen Bono Wenzajin Jau Chanshi and Midazu, a two net they move called Abiba. Sabana sees the army boy season, Sizamia, Omians or Pisoziba, Dotuza Bono Wenzajin Jau. Chashi de Midazu, they never move be, begin with Juzu do Midazu, the Gonsaziba. A two pay papiake, degree Nane Pirago, Aumi Driare, the meek can pump you go, Aumi Driare, begin Donuelane, go up, Pagin, Midazu, Alumbo, Nete Mukoa Piba, degree two pay papia, Dokema U, Aumi Driare, Midazu, Nete Mukoa Piba. Goro, degree Minglane Palejao de Decaria Siaji, Sero Doctor Union La. Nedwas and either Pete Mumuru, Lisa Kuneti, Mingla Nepal, Piakin, Gamji Pilu, Sierra Gumuro, Yamatavi, Tongjiba, Say at the Cheney, not how Neduri Tata, Yang Legend, Siawinga, Hopjoja, not how Neduri Tatama, the Kay, Gurone, Taya, Tutti, Lukanzaya, Ziba, a toothpaint papia, John Memophobia, we met Mingla Nepal, Jaudedu, Munishemia, Aumi Ria Dodumia, Bono Wenzare, Duri, Midazumia, Alone, they move Biba. Mamma, Mondine, Mawang, Pepezeva, Mingalini, Peshava, the Baba Papia Muri, Peshava, Yiji Shane, Yari Peshava, Sazia Luredu, Sazia Biva, Oing Luredu, Oing Biva, Doka Yoni, Dudi, Quekava, Muchuini, Yare, Dudi, Meyi, Alo, Togdo Muba, Janichi, Muchuini, Dudi, Meyi, Togdo Muba, Ayakatin, Tido Piadi, Ayakatingo, Taswan, and Jan Tati, Tuba, Mamma Vineta Gualunga, Chishude, Online Breathamia. YouTube break them ya, dot fan ya, dot fan mahogo, do myama sa, do ya tatama, Jawajin, one yachin, the chin, Gamsajin, Tuka, Chanta, Pyabian, Nigua, Mago Makana, and Aguna, Gamjido, the Dino Bogala, Semia, the Yosiba, Pia, Leto, Alung, Soundama, Mi Chang, Camilo, Pia, Mietaro, Daro, Yishukred, Pia, Jesu, Doga, Yoti, Jaduka, Shigala, Lamjapu, Sound, the Shadow, Win of Pia, Quaka, Soundajini, the No Alung Bodogala, Semia, the Yoti, Shigalazido, Ami. Jesus de Marin, Jesus de Alum, Pierre King, Gamji, Bibazi, Pianetus of Javazoo.